မင်္ဂလာပါမိတ်ဆွေတို့ဒီနေ့တန်ဖိုးကြီးတဲ့အရာလေးကိုအသိပေးချင်တယ်ကျမတို့ကတန်ဖိုးကြီးတဲ့အရာဆိုအရန်ဂရုစိုက်တယ်ပေါ့နော်ဆိုတော့တချို့ကကိုလေးဟိုတန်ဖိုးရှိမှမသိတဲ့လူတွေရှိတယ်အဲ့တော့တချို့ကကိုယ့်ရဲ့ဝိညာဉ်ဘယ်လောက်တန်ဖိုးရှိလဲဆိုတော့သူတို့မသိတဲ့အခါမှာနိုင်မဲ့ကြည့်ချင်လို့လေဝိညာဉ်ရောင်းတဲ့လူတွေရှိတယ်เนาะအဲ့တော့ဒီဝိညာဉ်ရောင်းတဲ့လူတွေထဲမှာကျမတို့ဒီ Lady Gaga လည်းပါတယ်เนาะဒီအဆိုတော် Lady Gaga လေသူ Lady Gaga ဆိုလို့ရှိရင်သူကသွေးတွေပါတယ်เนาะသူဟိုတယ်မှာနေတဲ့အချိန်မှာလေเนาะသွေးတွေပါတယ်ကိုလှူပြီးတော့ဒီစာတန်ကိုသူကပူစော်ပတာတာလေဆိုတော့အဲ့ဒီဟိုတယ်မှာရှိတဲ့လူတွေကအရန်ဟိုလူတက်မှုဖြစ်လို့ဒီလောက်သွေးတွေများလာလားဆိုတော့သူတို့အံ့ဩတာပေါ့တကယ်တော့သူကမဟုတ်ဘူးစာတန်ကိုသူကပူစော်တာဖြစ်တယ်เนาะဆိုတော့ Lady Gaga တို့လို့เนาะအရန်နာမည်ကြီးတဲ့လူတွေလေသူတို့တွေကဒီစာရန်စီကနေအောင်မြင်မှုစာရန်ကပေးတဲ့အောင်မြင်မှုကိုရဖို့အတွက်ကိုသူတို့ကနော်သူတို့ရဲ့ဝိညာဉ်ကိုသူတို့အဲ့လိုမျိုးရောင်းတာနော်စာရန်နဲ့အပေးယူလောက်တာပေါ့နော်ဆိုတော့သူတို့မပိုင်စာရန်အောင်မြင်မှုရဖို့အတွက်သူတို့ရဲ့ဝိညာဉ်ကိုစာရန်ကိုသူတို့ကရောင်းတာဖြစ်တယ်နောက်ထပ်အခုဒီတယောက်ဆိုရင်အဲ့ကောင်လေးကနော်မိတ်ဆွေတို့တတိထားမိမယ် TikTok ကြည့်တဲ့လူတွေသိမယ်နော်အဲ့ဒီတယောက်က Island Boy လို့ခေါ်တယ်ပေါ့နော်ဆိုတော့အဲ့တယောက်ကစပင်ကဒီလိုလေးလူဖြူပေမဲ့သူကစပင်ကိုဒီလိုထိုးထောင်နဲ့နော်ဟိုလူမဲတဲ့ပုံစံမျိုးသူကလုပ်တဲ့တက်တူးတွေအပြည့်ပေါ့နော်အဲ့လိုမျိုးသူကအရန်နာမည်ကြီးချင်တာပတ်စံရှိချင်တာအဲ့တော့သူတချင်းနေလဲနော် YouTube တွေမှာရှိတယ်သူရဲ့တချင်းနေပေါ့နော်ဆိုတော့သူကသူတက်တယ်သူကပြောင်းလဲသေးဘူးလို့ဒါပေမဲ့သူ့ရဲ့ခံစားချက်ကိုသူဖွင့်ပြတဲ့အရာလို့ကျွန်မတွေ့လို့ပေါ့နော်အဲ့ဒါလေးနဲ့ပတ်သက်ပြီးတော့ပြောချင်တာမိတ်ဆွေတို့အတိထားဖို့ဆိုတော့သူကဘာပြောလဲဆိုတော့သူကစာရန်ကိုတဲ့သူ့ရဲ့ဝိညာဉ်ကိုရောင်းလိုက်ပြီးတဲ့နော်သူ့ရဲ့ဝိညာဉ်ကိုရောင်းလိုက်တဲ့ဥစ္စာကသူကြွယ်ဝချင်လို့နာမည်ကြီးချင်လို့ပေါ့နော်သူကအဲ့လိုမျိုးရောင်းလိုက်တာဖြစ်တယ်တဲ့အခုလောလောဆယ်တော့သူအရန်မကြွယ်ဝသေးဘူးမချမ်းသာသေးဘူးအရင်နာမည်မပေါက်သေးဘူးပေါ့ဒါပေမဲ့သူတနေ့ဟိုပါပေါ့နော်အောင်မြင်လာမယ်လို့သူအဲ့လိုမျိုးစိတ်ရှည်နဲ့သူစောင့်နေတယ်ဆိုပြီးတော့သူကပြောတယ်ဒါပေမဲ့ဘယ်လိုပြောမလဲသူကအဲ့လိုစာတန်ကိုသူ့ရဲ့ဝိညာဉ်ကိုရောင်းလိုက်တဲ့အခါမှာတဲ့နော်သူကဘာပြောလဲဆိုတော့သူမပျော်ဘူးတဲ့ဟိုလေသူအတွက်လည်းဆူတောင်းပေးကြပါတော့ Island Boy လို့ခေါ်တယ်အဲ့ကလေးကောင်လေးကနော်ဆယ်ကျော်တက်လောက်ပဲရှိဦးမယ်ထင်တယ်ဆိုတော့တက်တူးတယ်အပြည့်လူဖြူပါဆိုတော့သူ့ရဲ့ဝိညာဉ်ကိုရောင်းလိုက်ပြီးကြတဲ့အယားဟိုပါပေါ့နော်စိတ်ဖြစ်စည်းမှုတွေသူဖြစ်တယ်တဲ့နော်ဟိုအိတ်မပျော်ဘူးတော့အပြောဟိုပါလေစိတ်မချမ်းသာဘူးတဲ့နော်သူလေးစိတ်ဖြစ်စည်းမှုခံစားရပြီးတော့ဟိုပါပေါ့သူ့ကိုယ်သူလေးအဲ့လိုမျိုးအမရဖြစ်တဲ့ပုံစံမျိုးပေါ့နော်အဲ့လိုတွေဖြစ်နေတယ်မပျော်ဘူးပေါ့နော်စိုးရိမ်မှုတွေဖြစ်လာတယ်အဲ့လိုပေါ့နော်တခုဘာဖြစ်မလဲဆိုတာမျိုးကနာမငင်ဖြစ်နေတာပေါ့အဲ့လိုမျိုးလေဆိုတော့သူ့ရဲ့ဝိညာဉ်ကိုသူအဲ့လိုရောင်းပြီးတဲ့အခါမှာသူအဲ့လိုခံစားရတဲ့အရာကိုသူကတော့ပေါ်တင်ချပြောတာဖြစ်တယ်ဒါပေမဲ့သူဖျားဖက်ကိုပြောင်းလဲမယ်မပြောင်းလဲဘူးဆိုတာမျိုးသူပြောတာမဟုတ်ဘူးเนาะပြောချင်တာကသူ့ရဲ့ဝိညာဉ်ရောင်းလိုက်ပြီးတော့မှသူခံစားရတဲ့အတွေ့အကြုံကိုသူကဝေမျှတာဖြစ်တယ်เนาะအဲ့ဒါကိုကျွန်မသွားတွေ့တဲ့အခါမှာအရန်ကျွန်မလည်းလေတနာရတယ်ပေါ့เนาะသူတို့ကိုလေသူချို့ကအရန်နာမည်ကြီးချင်လို့လားအဲ့လိုမျိုးအလွယ်နီးလန်းဖြက်လန်းနီးကိုသူတို့ကလောက်တာเนาะဆိုတော့ကကြတော့ဒီစာရန်ကလေကျွန်မတို့ကလေအရန်ဂယုနာတက်မယ်သူနဲ့အပေးယူလုပ်တဲ့လူတွေကိုလေဂယုနာတက်မယ်လို့ကျမတို့ကထင်တာ no မထင်နဲ့စာတန်က तू ကနည်းနည်းပေးမယ်များယူမယ် तू ကအဲ့လိုလေစာတန်ကเนาะဆိုတော့အခုကျမတို့ဒီပြီးခဲ့တဲ့ကျမဟိုတပတ်တုန်းကလည်းเนาะဟိုလောက်ထားတဲ့အဲ့ဒီဟို concert တစ်ခုဟာဆိုလို့ရှိရင်ကွာ Travis Scott ဆိုလို့ရှိရင်အခုလူစိတ်အရင်ကကျမဝင်ခါတော့က8ယောက်သေးတယ်အခုနောက်ထပ်2ယောက်ထပ်တိုးတယ်10ယောက်သေးတာဖြစ်တယ်ဆိုတော့ဒီဘယ်လိုပြောမလဲ music ပွဲတစ်ခုမှာเนาะလူ10ယောက်ကိုသူကစာရန်ကိုပတာလိုက်တာနဲ့အတူတူပဲဘာလို့လဲဆိုတော့သူတို့ကအခင်းချင်းနဲ့အကုန်လုံးเนาะစာရန်နဲ့သူတို့ကဘယ်လိုပြောမလဲဟိုဥစားလေးစာချုပ်လုပ်ထားတာပေါ့เนาะသူတို့အောင်မြင်မှုဒီ music တွေเนาะလောကမှာသူတို့အောင်မြင်ဖို့သူတို့ရဲ့ရေရှည်သူတို့ပေါ့ဟိုပါပေါ့เนาะသူတို့အသက်မွေးဝမ်းကြောင်းရေရှည်ရက်တည်နိုင်ဖို့အတွက်သူတို့ကအဲ့လိုမျိုးစာတန်နဲ့အပေးယူလုပ်တာဖြစ်တယ်ဆိုတော့အဲ့ဒါဟာကိုဒီစာရန်ရဲ့အသင်းမှာသူကပါဝင်လာခဲ့ဘူးတဲ့เนาะအဲ့ဒီစာရန်ဂိုင်းမှာပါဝင်ခဲ့ဘူးတဲ့အသင်းဟောင်းပေါ့เนาะသူကတော့အခုယုံကြည်သူဖြစ်လာပြီဒီနဲ့ဆိုးတွေလည်းနှင်ထုတ်တဲ့လူဖြစ်လာပြီအဲ့တယောက်ကသူပြောပြတယ်ပေါ့နော်ဆိုတော့ဒီသူ့ရဲ့အခင်းချင်းအကုန်လုံးကစာရန်ကနဲ့သူရဲ့အပေးယူလောက်တာဆိုတော့သူတို့ကအဲ့ဒီဘက်ကတည်းထွက်လာတာလေနော်ဆိုတော့စာရန်ကဘယ်တော့မဆိုးဘူးတဲ့သူက
နော်အပေးယူနေအလုပ်လုပ်တာဖြစ်တယ်နေငါ့ကိုဒါကိုပူစောငါနင့်ကိုတလို့အဲ့ဒါအားလုံးမျိုးဖះနော်သူတို့ကဖះဟိုပါပေါ့နော်သူတို့ကဖះမရှိဘူးလေသူတို့တတ်တာတယ်မလားဆိုတော့နာမည်ကြီးချင်တော့သူတို့ကလေဒီစာတန်းနဲ့အပေးယူပဲလုပ်ရတာဖြစ်တယ်နော်ဆိုတော့အဲ့လိုမျိုးဆိုတော့မိတ်ဆွေတို့ဒီနေ့ကျွန်မပြပြမယ်ကျွန်မတို့ဝိညာဉ်ကတန်ဖိုးရှိတယ်နော်တန်ဖိုးရှိတဲ့ဝိညာဉ်ကိုကျွန်မတို့ကတေချာဂရုစိုက်ဖို့လိုတယ်နော်ဆိုတော့ကျမတို့ကလေနော်ဟိုဒီဟိုပေါ့နော်ယုံကြည်သူတွေအရန်သတိထားမယ့်အရာတစ်ခုကဘာလဲဆိုတော့ဒီကောင်လေးတွေလေနော်အခုနကျမပြောတဲ့တယောက်ဆိုလို့ရှိရင် Island Boy ဆိုလို့ရှိရင်သူကသူ့ရဲ့ဝိညာဉ်ကိုရောင်းလိုက်ပြီလို့သူကအဲ့လိုမျိုးထင်တဲ့အခါမှာလေသူ့ရဲ့ဝိညာဉ်ကိုသူမပိုင်တော့ဘူးစာတန်ကသူ့ရဲ့ဝိညာဉ်ပိုင်သွားပြီသူ့ဝိညာဉ်ကိုသူဘယ်တော့မှပြန်မရနိုင်တော့ဘူးလို့သူကထင်တာအေးအဲ့လိုထင်အောင်လဲစာတန်ကလိန်တာဖြစ်တယ်နော်ဆိုတော့မိတ်ဆွေတို့ဒီနေ့နော်ကိုရဲ့ဝိညာဉ်ကိုနော်စာရန်ကိုရောင်းလိုက်ပြီးအပေးယူလောက်လိုက်ပြီးဆိုတဲ့သူတွေများမိတ်ဆွေရဲ့အတိထဲမှာလည်းရှိခဲ့ရင်အချိန်မီသေးတယ်ဟာလေလုယာအချိန်မီသေးတယ်ဘာလို့လဲဆိုတော့နော်နှုတ်ကပတ်တော်ထဲမှာလေဒီရည်တကြေလနော်ဒီ18ထဲမှာဗာပြောလဲဆိုတော့အဘိုးဝိညာဉ်ကိုငါပိုင်တယ်တဲ့နော်သားရဲ့ဝိညာဉ်ကိုလည်းငါပိုင်တယ်တဲ့နော်ဝိညာဉ်နဲ့အကုန်လုံးဖခင်ကပိုင်တယ်တဲ့နော်ဒါပေမဲ့ဒုစရိုက်ကိုပြုတော့သူဝိညာဉ်ကတော့အတေတက်ချင်းခံရမယ်ဆိုပြီးတော့ပြောတာဖြစ်တယ်ဆိုတော့ဒီဝိညာဉ်အဖေရဲ့ဝိညာဉ်ကိုလည်းဖခင်ပိုင်တယ်သားရဲ့ဝိညာဉ်ကိုလည်းဖခင်ပိုင်တယ်တော့ကျမတို့ဒီဝိညာဉ်ကိုရောင်းတယ်ဆိုတာကလေတကယ်တော့ဟွာလေနော်စာရန်ကနော်သူ့ကိုရောင်းလိုက်ပြီးငါအပီးပိုင်ချုပ်လိုက်ပြီးနင်တို့ရဲ့ဝိညာဉ်ငါပိုင်လိုက်ပြီးဆိုတဲ့ပုံစံမျိုးနဲ့သူအယုံသွန်းတာတကယ်တော့အဲ့လိုမရဘူးဖြစ်တယ်နော်ဒီဝိညာဉ်ကိုဖျားပိုင်တာဖြစ်တယ်ဒါမဲ့လေစာတန်းကဘယ်လိုလဲစားလဲဆိုတော့နင်ရဲ့ဝိညာဉ်ကိုရောင်းလိုက်ပြီနော်အဲ့တော့နင်ရဲ့ဝိညာဉ်ကနေမပိုင်တော့ဘူးနင်ကစီကနေဘယ်တော့မှနေမထွက်နိုင်တော့ဘူးလို့သူကအဲ့လိုလိမ့်တာဆိုတော့အဲ့လိုအယောင်းလိုက်တဲ့လူတွေကလေသူတို့ဝိညာဉ်ကိုအပေးယူစာတန်းနဲ့လှုပ်သွားတဲ့လူတွေကသူတို့ကိုသူတို့လေလွတ်မြောက်ချင်တယ်လို့ဟိုပါပေါ့နော်သူတို့စာတန်းနဲ့သွားရတာမပြောတော့သူတို့သိရဒါမဲ့လေငါတို့ကရောင်းလိုက်ပြီဆိုတော့နော်ငါတို့မပိုင်တော့ငါတို့ကဒီလိုပဲတက်လုံးသူစာတန်းအလိုတိုင်းမဲ့လိုက်ရတော့မှာပဲမထူးတော့ဘူးမထူးဆက်ခင်းရတော့မယ်ဆိုတာမျိုးသူတို့ကလေအဲ့လိုစာတန်းကသူတို့ကိုအဲ့လိုမျိုးလှည့်ကွက်လှုပ်ထားတာဖြစ်တယ်သို့တော်လေကျမတို့နှုတ်ကပတ်တော်နဲ့ကြည့်မယ်ဆိုရင်ဒီလူရဲ့ဝိညာဉ်ကိုဖျားပိုင်တာဖြစ်တယ်ဟာလေလုယာဒါကြောင့်စာတန်းကဒီလူရဲ့ဝိညာဉ်ဘလို့မှသူအပိုင်သိမ်းထားလို့မရဘူးဖြစ်တယ်ဟာလေလုယာဒီအရာကိုမိတ်ဆွေတို့ကိုအတိပေးခြင်းတယ်ဒါကြောင့်မလို့ကျမတို့ရဲ့ဝိညာဉ်ကလေနော်ဒီလွတ်မြောက်ဖို့အတွက်အခွင့်အရေးရှိသေးတာဖြစ်တယ်နော်အဲ့လိုရောင်းတဲ့သူတွေနော်လောကနဲ့အပေးယူလုပ်တဲ့လူတွေနောက်မကြသေးဘူးအချိန်ရှိအသက်ရှင်နေသေးတယ်ကျမတို့အခွင့်အရေးရှိပါသေးတယ်နော်ဖခင်စီမှာအချိန်မီပြန်လာလို့ရတာဖြစ်တယ်ဟာလေလုယာဒါကြောင့်မလို့မိတ်ဆွေတို့ဒီနေ့ဒီမှာတော့ဝိညာဉ်အရန်တံပိုးကြီးရနော်ကျွန်မပြပြမယ်ယေရှုသခင်ယေရှုခရစ်ကသူ့အသွေးနဲ့ကိုဝယ်ပြီးတော့မှကျွန်တော်တို့ရဲ့ဝိညာဉ်ကိုကဲတင်တာလေဆိုတော့မိတ်ဆွေစဉ်းစားကြည့်လိုက်အရန်တံပိုးရှိတဲ့ပစ္စည်းတစ်ခုကိုမိတ်ဆွေဘယ်တော့မှပစ္စည်းလက်ကမထားဘူးနော်ဆိုတော့တဘောအဖြစ်ဒီဆွဲကြိုးနော်ကျွန်မဆွဲကြိုးဆိုပါစို့နော်ဒီဟိုဗရန်များဆွဲကြိုးတွေနော်စိန်ဆွဲကြိုးတွေလေမိတ်ဆွေလူအမြင်မှာလေဒီလိုမျိုးပစ္စည်းလက်ကထားမှာမဟုတ်မိတ်ဆွေတေချာပြီးခိုင်းတဲ့တာထဲမှာမိတ်ဆွေဆွဲပြီးတာနဲ့တေချာတော့ခတ်ထားမှာဘာလို့လဲအဖိုးတန်လို့နော်အဖိုးတန်တဲ့ခါကျတော့သူများတွေမခိုးအောင်နော်သူများတွေမယူအောင်မလူအောင်နော်မပြက်စီးအောင်မိတ်ဆွေကအဲ့ဒီအရာကိုနော်တေချာလေးတော့ခတ်ပြီးတော့တင်ထားမှာဖြစ်တယ်နော်စောင့်ရှောက်ထားမှာဖြစ်တယ်အေးအဲ့လိုပဲနော်ကျမတို့ရဲ့ဝိညာဉ်ကနော်အဲ့ဒီရွှေငွေနော်ဗရန်ပြားတွေထက်ပို့ပြီးတော့မှတန်ဖိုးရှိတဲ့အရာဖြစ်တယ်နော်တခင်ယေရှုခရစ်အသွေးတော်နဲ့ဝယ်ယူရလောက်တဲ့အထိကျမတို့ရဲ့ဝိညာဉ်ကတန်ဖိုးရှိတဲ့အတွက်မိတ်ဆွေရဲ့ဝိညာဉ်အခိုးမခံရအောင်မိတ်ဆွေရဲ့ဝိညာဉ်မပိုးမပဲ့အောင်တဲ့လားမိတ်ဆွေရဲ့အခိုးမခံရအောင်ဆိုပြောချင်တာမိတ်ဆွေရဲ့ဝိညာဉ်အလိမ်မခံရအောင်မိတ်ဆွေရဲ့ဝိညာဉ်လေတဲ့လားဟိုစာရန်ရဲ့လေဟိုလှည့်ဖျားမှုထဲမှာလိုက်ပါမသွားအောင်နော်စာရန်ရဲ့အလိန်ထဲမှာမမိသွားအောင်မိတ်ဆွေကအရန်တေချာနော်စောင့်ကြက်ဖို့လိုတာဖြစ်ပါတယ်နော်ဒါကြောင့်မလို့ဒီကျမတို့အကြောင်းမြတ်ယရနာတော်မှာကျမတို့မိခင်တဲ့တာထဲမှာနော်အသေးချာနော်တိမ့်ထားပြီးတော့နော်ချောင်းလျှောက်ထားတယ်ဆိုရင်နော်ကျမတို့ရဲ့ဝိညာဉ်ဒီထက်မကအတန်ဖိုးရှိတဲ့ဝိညာဉ်ကိုကျမတို့ကပို့ပြီးတော့မှတေချာဂရုစိုက်ဖို့လိုတာဖြစ်ပါတယ်နော်ဒါကြောင့်မလို့ကျမတို့တစ်ချိန်ကျမတို့ကလေဒီပြင်ပအရာကိုပဲဂရုစိုက်တာနော်ဟာကျမရေးဂရုစိုက်ရမယ်ကျမရေးဂရုစိုက်ရမယ်ဒါမျိုးလေနော်တခုခုဖြစ်တာတဲ့မလားဟိုဆေးရုံပြေးဖို့လောက်နော်ဆေးတောက်ဖို့တစ်ချိန်လုံးချောင်းနေတာဒီပြင်ပအရာကိုပဲကျမတို့ကပို့ပြီးတော့ဦးစားပေးတယ်နော်ဒါပေမဲ့တိုးတော်လေအဲ့ဒီပြင်ပအရာအထက်ပို့ပြီးတော့တန်ဖိုးရှိတဲ့ဒီဝိညာဉ်ကျမတို့ကပို့ပြီးတော့ဂယုစိုက်ဖို့လိုတာဖြစ်တယ်မိတ်ဆွေတို့เนาะဒါကြောင့်မလို့ဂယုစိုက်တဲ့နေရာမှာကျမတို့မမှားစေချင်ဘေးအရာကိုငါတို့ကပို့ပြီးတော့ဦးစားပေးရမယ်ဆိုတာကိုကျမတို့ကကြည့်တတ်ဖို့လိုတယ်ဆိုတော့ဒီနေ့
ကျမတို့ရဲ့ဝိညာဉ်လေနော်အလိမ်မခံရအောင်ကျမတို့ရဲ့ဝိညာဉ်မပွန်းမပဲ့ရအောင်နော်မထိမခိုက်ရအောင်ကျမတို့ကတေချာလေးစောင့်ကြပ်ဖို့လိုတယ်အခုကျမပြပြမယ်ကျမတို့ဝိညာဉ်ပိုင်းမှာလေအရန်တရိထားရမယ့်အရာကအခုချိန်မှာနော်စာရန်ကအကြီးကျယ်သွားအလုံးလုံးနေတဲ့အခါမှာလေမိတ်ဆွေတို့မတိမတာနဲ့ကျမတို့လှည့်ဖျားခံရနိုင်တဲ့အရာတွေအများကြီးရှိတယ်။တဘောအဖြစ်ဒီ Facebook ဆိုလို့ရှိရင်တို့နာမည်ပြောင်းလိုက်တယ်မီတာနဲ့ပြောင်းလိုက်တယ်ဟုတ်တယ်ဆိုတော့မီတာနဲ့ပြောင်းလိုက်တဲ့အခါမှာကျမတို့ဟာ Facebook ကနော်အရန်ဟိုဘယ်လိုပြောမလဲနီးပညာတိုးတက်သွားတယ်သူတို့ပို့ပြီးတော့ကောင်းတဲ့အရာကိုလုပ်တယ်လို့လောကအနေနဲ့ကတော့မြင်စရာရှိတယ်တိုးတော်လဲကျမတို့ဝိညာဉ်ပိုင်းမှာကြည့်ကြည့်လိုက်ဝိညာဉ်ပိုင်းမှာကြည့်မယ်ဆိုလို့ရှိရင်အဲ့ဒီ Facebook ခုပြန်ပြီးတော့မှသူတို့အသစ်အနာမည်တက်လောက်ထားတဲ့ဟာနဲ့အသစ်အစမ်းနေနဲ့နောက်ထပ်ဒီဟွာပေါ့နော်ဒီလူမှုကွန်ရက်ကြီးကိုသူတို့ကနော်လုတ်ဖို့လုတ်တဲ့အရာကဘာနဲ့တူလဲဆိုတော့လေမိတ်ဆွေရဲ့ကိုသူက control လုပ်တာနဲ့အတူတူဖြစ်သွားပြီဖြစ်တယ်နော်အဲ့တော့မိတ်ဆွေတို့ကထင်မှာဟာငါတို့ကအပြင်ထွက်ဆရာမလို့တော့ဘူးငါတို့အိမ်လေးမှာကြည့်လိုက်တာနဲ့နော်ဒီဟလာစီးပွားရေးလုပ်မလားနော် meeting လုပ်မလားအဲ့ဒီဟိုဟာတဲ့ကနေလေတလားဒီအဟိုဟာပေါ့နော်သူတို့ဒီဟို system ထဲကနေလေတဲ့မလားအကုန်လုံးဒီမီဒီယာတွေကလိုပဲသူကကောနော်ဟိုတယောက်ကမျက်နာလေးကပေါ်လာလိုက်ဟိုတယောက်ကနော်ကြော်ညာတဲ့ဟာဆိုလို့ရှိရင်ကို့မျက်စိနော်အပြင်ထွက်ဆရာမလို့တော့ပဲနဲ့ကို့မျက်စိရှေ့မှာကိုကကြည့်ရတယ်လို့ကိုကလေ့လာရတယ်လို့မျိုးလေအကုန်လုံးကကို့မျက်စိထဲမှာပေါ်လာမှာဖြစ်တယ်သို့တော့ဘာဖြစ်လဲဆိုတော့အဲ့ဒီမီတာမှာသုံးမဲ့လူတွေကနော်တို့မိတ်ဆွေရဲ့ information အကုန်လုံးနော်မိတ်ဆွေရဲ့ဟွာပေါ့နော် security တွေအကုန်လုံးလေသိရမလားမိတ်ဆွေအကုန်လုံးပေးရမှာဖြစ်တယ်အေးအဲ့တော့ပေးရမယ့်ခါကျတော့နော်ပြောချင်တာကလေ Facebook ကမိတ်ဆွေကိုအကောင်းကောင်းလေး control လုပ်လို့ရတယ်နော်မိတ်ဆွေဘာလုပ်တယ်လဲမိတ်ဆွေမှာဘယ်လောက်ရှိလဲနော်မိတ်ဆွေကဘယ်နော်အကုန်လုံးမိတ်ဆွေနဲ့ပတ်သက်တဲ့ဟာတွေအကုန်လုံးကိုလေသူတို့ကဒီလိုချုပ်ကင်ထားမှာဖြစ်တယ်နော်အဲ့တော့မိတ်ဆွေတို့အရန်တိုးတက်တယ်ဆိုတာလောက်ကိုပဲမကြည့်နဲ့အေးမိတ်ဆွေတို့ကိုသူတို့ကနောက်ကနေနော်ဒီလိုချုပ်ကင်ထားဖို့အတွက်နော်နီလန်းကောင်းတဲ့သူတို့ကဒါကိုလုံနေတယ်ဆိုတဲ့အရာကိုလည်းမိတ်ဆွေတို့သတိထားဖို့လိုတယ်အဓိကကတော့နော်ကျမတို့ရဲ့ information နဲ့သတင်းတွေအကုန်လုံးဘန်ကတ်တွေအကုန်လုံးပတ်စံတွေအကုန်လုံးသူတို့သိတာမသိတာခဏထားလိုက်အောင်နော်အဲ့ဒါထက်ပိုပြီးတော့နော်သတိထားရမယ့်အချက်ကကျမတို့ရဲ့ဝိညာဉ်ကြီးက control လုပ်ခံရရင်အဲ့ဒါပြဿနာနော်ဆိုတော့ပြောချင်တာကအပြင်မထွက်တော့ဘူးနော်ဒီဥစ္စာကနော်ဒီ online မှာပဲနော်ဟာ online မှာတွေ့ကြမယ် online မှာပဲလုပ်ကြမယ် online မှာပဲဈေးဝယ်ကြမယ်နော်အလုပ်ကိစ္စလည်း online မှာပဲနော်ဟိုဆောက်လက်ရေးကိစ္စလည်း online မှာပဲဟာတဲ့မလားဟိုဖြိုဖြေးရေးဆိုလို့ရှိရင်လေonline ကနေလေတဲ့မလားသူတို့အဲ့လိုဖြိုဖြေးလုပ်ပြီလေဆိုတော့လက်မှတ်ဝယ်တဲ့လူတွေကအဲ့ဒီအဆိုတော်တယောက်ကသူတို့နားမှာနော်ဖြိုဖြေးနေတယ်လို့မျိုးသူတို့ကကြည့်ရတာလေအဲ့လိုမျိုးသူတို့ကလောက်တာဟုတ်ဆိုတော့ပြောချင်တာအကုန်လုံး online မှာဆိုတော့မိတ်ဆွေအဲ့မှာ online မှာပဲထိုင်ထားပြီးတော့ဘယ်မှမထွက်ပဲနဲ့တဲ့မလားအဲ့ဒီမီတာဆိုတဲ့ဒီ Facebook အသစ်ကမိတ်ဆွေကိုဒီလို control လုပ်နေတာဖြစ်တယ်နော်ချုပ်ကင်တော့မှာဖြစ်တယ်အဲ့တော့မိတ်ဆွေတို့ကျမတို့အရန်ကင်ပါဖို့လိုတာဖြစ်တယ်တော့မိတ်ဆွေရဲ့ဝိညာဉ်ဘယ်မှနေတော့တဲ့မလားထွက်လို့မရအောင်သူကဒီလိုချုပ်ကင်နေဖြစ်တယ်ထောက်ချောက်နဲ့တူတယ်တကယ်တမ်းကအဲ့ဒါကလေဆိုတော့မိတ်ဆွေတို့ဒီနေ့ကျမတို့ဝိညာဉ်ပိုင်းမှာနော်လဲဖို့လိုတယ်နော်ဝိညာဉ်ပိုင်းမှာလဲဖို့လိုတယ်ဒါကြောင့်ကျမတို့ဝိညာဉ်ထိခိုက်မခံရအောင်ကျမတို့ရဲ့ဝိညာဉ်အတွက်နော်အရက်အန္တရာယ်များတဲ့အရာဆိုလို့ရှိရင်ကျမတို့ကလုံးဝရှောင်ဖို့လိုတယ်နော်ဆိုတော့တိတ်ချာကိုယ့်ရဲ့ဝိညာဉ်ကိုကျမတို့ဂရုစိုက်ဖို့လိုတာဖြစ်ပါတယ်နော်ဒါကြောင့်မလို့ပျက်စီးဥစ္စာတွေတောင်မှကျမတို့နော်လုံခြုံထားရင်ကျမတို့ရဲ့ဝိညာဉ်ရေးရမှာနော်တိုက်ဖြတ်စီးလာဖို့အတွက်ဖြစ်လာတဲ့အရာတွေကျမတို့မျက်စိရှိမှမြင်နေတဲ့အရာမှာကျမတို့ဒီတိုင်းကြည်နေဖို့မဟုတ်ဘူးမျောနေဖို့မဟုတ်ဘူးဖြစ်တယ်เนาะဒါကြောင့်မလို့ကျမတို့ဝိညာဉ်ကိုဘယ်လိုကောက်ွယ်မလဲအဲ့တော့ဝိညာဉ်ကိုကောက်ွယ်ဖို့အကောင်းဆုံးနည်းလမ်းကလေမိတ်ဆွေရဖះနဲ့အမြဲတမ်းနှုတ်ကပတ်တော်နဲ့အညီအသက်ရှင်မှเนาะဖះနဲ့အဆက်မပြတ်ဖြစ်ဖို့လိုတယ်เนาะဆိုတော့ဒီစာလံ136ထဲမှာဗာပြောလဲဆိုတော့เนาะကိုရောရဲ့နှုတ်ကပတ်တော်တာမရှိလရင်တဲ့အထက်ကကျွန်တော်ဆင်းရဲခံရတဲ့အချိန်မှာကျွန်တော်ပျက်စီးရကြပြီတဲ့เนาะအဲ့တော့ပြောချင်တာကဒီဖះရဲ့ဝိညာဉ်တော်ဖះရဲ့နှုတ်ကပတ်တော်ကလူကိုထိန်းထားတာဖြစ်တယ်အဲ့ဒီနှုတ်ကပတ်တော်တာမရှိခဲ့ဘူးဆိုရင်တဲ့အဲ့လိုဆင်းရဲဒုက္ခကြုံတဲ့အချိန်မှာကျွန်တော်ပျက်စီးတာကြပြီဆိုပြီးတော့စာလံဆရာက119ထဲမှာပြောထားတာဖြစ်တယ်ဒါကြောင့်ကျမတို့ရဲ့ဝိညာဉ်အကောင်းဆုံးလုံခြုံမှုနော်ကျွန်တော်တို့ဘယ်လို security လုပ်ရမလဲဆိုတဲ့အရာကလေဖះနဲ့မိတ်တဟာရရှိနေရမယ်เนาะနောက်ထပ်ကျွန်တော်တို့ရဲ့ဝိညာဉ်ကိုအကာအကွယ်လုပ်ပေးနိုင်တဲ့အကောင်းဆုံးသောလက်နက်ကတော့ဒီနှုတ်ကပတ်တော်ဖြစ်တယ်ဟာလေလုယာဆိုတော့မိတ်ဆွေရဲ့အသက်တာထဲမှာနှုတ်ကပတ်တော်နေ့တိုင်းမိတ်ဆွေကเนาะနှုတ်ကပတ်တော်ကိုအမြဲတမ်း cover လုပ်ထားရမှာဖြစ်တယ်နှုတ်ကပတ်တော်မှာအသက်ရှင်ရမှာဖြစ်တယ်เนาะဆိုတော့
နှုတ်ကပတ်တော်ကဗာလဲကျမတို့ရဲ့အလင်းဖြစ်တယ်နော်ကျမတို့ရဲ့အကွေကဖြစ်တယ်နှုတ်ကပတ်တော်ကဒါကြောင့်နှုတ်ကပတ်တော်မရှိဘဲနဲ့ကျမတို့ဝိညာဉ်ကိုဘလို့မှကျမတို့မကာကွယ်နိုင်ဘူးဖြစ်တယ်ဒီခန္ဓာကိုယ်ကတော့ security နဲ့ကာကွယ်လို့ရတယ်ဒါပေမဲ့နော်မိတ်ဆွေရဲ့ဝိညာဉ်အတွက်ကကြတော့နှုတ်ကပတ်တော်မရှိထားရင်ဝိညာဉ်အတွက် security ဆိုတာမရှိတော့ဘူးဖြစ်တယ်เนาะဒါကြောင့်မလို့ကျမတို့ရဲ့ဝိညာဉ်အတွက် security အကောင်းဆုံးဖြစ်တဲ့ဒီနှုတ်ကပတ်တော်နေ့တိုင်းကျမတို့တက်တာထဲမှာထည့်ဖို့လိုတာဖြစ်ပါတယ်เนาะဆိုတော့ဒီနှုတ်ကပတ်တော်တွေကနေ့တိုင်းစီးမျိုးတဲ့သူတွေဖြစ်ဖို့လိုတယ်အဲ့တော့မိတ်ဆွေရဲ့နှုတ်ကပတ်တော်ကိုမဆောင်ခြင်းနှုတ်ကပတ်တော်မဖတ်ခြင်းနှုတ်ကပတ်တော်ကိုเนาะအသုံးမပြုခြင်းမှုဆိုလို့ရှိရင်အဲ့ဒါမိတ်ဆွေရဲ့ဝိညာဉ်အတွက်ကတော့အယံအန္တရာယ်များပြီးမလုံခြုံတော့ဘူးဆိုတာကိုကျွန်မအတိပေးချင်တာဖြစ်ပါတယ်เนาะဒါကြောင့်မလို့ဒီဝိညာဉ်တချို့ကလေဒီလိုရှိတယ်နော်တမျိုးတော့မယူနဲ့နော်ကောင်းတဲ့ဘက်ကနေယူစေချင်တယ်နော်ဆိုတော့တချို့ကဒီဝိညာဉ်ကိုဂယုမဆိုင်တဲ့မဆိုင်ပဲနဲ့နော်ပြက်စီးသွားတဲ့လူတွေရှိတယ်နှုတ်ကျက်စာထဲမှာဝိညာဉ်ကိုဂယုမဆိုင်တဲ့လူတွေကိုင်းနာလေကိုင်းနာနဲ့ယူတာရှက်ကယူသူတို့နှစ်ယောက်ကတော့လုံးဝသူတို့ရဲ့ဝိညာဉ်အတွက်ကိုသူတို့ကဂယုမဆိုင်ဘူးဖြစ်တယ်နော်သူတို့ဒီခန္ဓာစိတ်ပိုင်းဆိုင်ရာလိုအပ်ပေါ့နော်သူတို့လိုချင်တဲ့အရာကိုပဲသူတို့လှုပ်သွားတဲ့အခါမှာသူတို့ရဲ့ဝိညာဉ်ပျက်စီးသွားတယ်နော်သူတို့ရဲ့ဝိညာဉ်ပျက်စီးသွားတယ်ပြောချင်တာသူတို့ရဲ့ဝိညာဉ်ငရဲရောက်သွားတာဖြစ်တယ်သူတို့နှစ်ယောက်ကလေသို့ပေမဲ့လေတချို့ကဒီလိုရှိတယ်နော်သူတို့ရဲ့ခန္ဓာကိုယ်တော့ပျက်စီးသွားတယ်ဒါပေမဲ့သူတို့ရဲ့ဝိညာဉ်ကတော့နော်ကဲတင်ချင်းရသွားတဲ့လူတွေလည်းရှိပြန်ရောနော်ဆိုတော့အဲ့တဲ့လူတွေကဒီလိုလေနော်ဒီသခင်ယေရှုခရစ်လက်ဝါးကားတိုင်းမှာနော်အသေးခံတဲ့အချိန်မှာတစ်ဖက်မှာလူစိုးနှစ်ယောက်လေဟိုတစ်ဖက်ဒီဘက်နော်ဆိုတော့တကိုးနှစ်ယောက်ဆိုတော့အဲ့ဒီနှစ်ယောက်ထဲမှာတစ်ယောက်ကနော်ဗာပြောလဲဆိုတော့သခင်နဲ့ကိုရောတဲ့နော်ကိုရောနိုင်ငံတော်တီဖို့ကြွလာတဲ့အခါမှာကျွန်တော်မမေ့ပါနဲ့ဆိုပြီးတော့သူပြောထားတာဖြစ်တယ်နော်ဆိုတော့ तू အဲ့လိုလက်ဝါးကားတိုင်းမှာ तू တည်တဲ့အချိန်မှာခန္ဓာကိုယ်ကတော့ပျက်စီးသွားတယ်တို့တော်လေသူ့ရဲ့ဝိညာဉ်ကတော့ကဲတင်ချင်းရသွားတာဖြစ်တယ်ဆိုတော့ပြောချင်တာကလေအဓိကကဒီပေါ့နော်ကျမတို့ရဲ့အသက်တာထဲမှာသခင်ယေရှုခရစ်နှုတ်ကပတ်တော်ရှိနေဖို့လိုတာဖြစ်တယ်ဆိုတော့ဒီအပြစ်လုတ်သွားလားအပြစ်လုတ်သွားပေမဲ့လည်းနောင်တနဲ့ပြန်လာခဲ့အဲ့လိုနောင်တနဲ့ပြန်လာတဲ့သူပေါ်မှာအခွင့်အရေးရှိတာဖြစ်ပါတယ်နော်နောက်တစ်ယောက်ကရှိသေးတယ်ဒီကိုရိန်သူတဲမှာအဖရဲ့မယားကို तू ပြစ်မှားတယ်ပေါ့နော်အဖရဲ့မယားကို तू ယူတယ်ဆိုတော့မယုံကြည်သူတွေကတော့မလုတ်တဲ့အရာကို तू ကလုတ်တယ်အဲ့တော့ဒီနေရာမှာလေပြက်သားနဲ့နော်ပေါလုလိုမျိုးစုံမတဲ့သူတွေရှိဖို့လိုတယ်နော်ကျမတို့ဒီခုချိန်မှာတော့ဘယ်ရယူပါလေအင်ထောင်ရဲ့ဘလောက်ပဲဖောက်ပြန်လေနော်ဒီတင်းအုပ်တွေကဘယ်လိုပြောမလဲမဆူရဲဘူးလေနော်ဟာသူတို့အင်ထောင်မဲ့သူတို့လေဖျားပဲစီရင်လိုက်မယ်အဓိကဖျားပဲစီရင်လိုက်မယ်ဖျားပဲစီရင်လိုက်မယ်ဆိုတော့အဲ့လိုမျိုးလေကိုဘယ်လိုပြောမလဲပြက်သားနဲ့မပြောရဲကြဘူးကွာတလားဆိုတော့ဒီပေါလုကလေအဲ့နေရာမှာတော့သူငြိမ်မနေဘူးဖြစ်တယ်ပြက်သားသူဆုံးဖြတ်ဆက်ရှိရဆုံးဖြတ်တယ်ပြောဆက်ရှိရသူပြောတယ်ဖြစ်တယ်ဆိုတော့အဲ့နော်ကိုရိန်နှစ်ကော9ထဲမှာနော်သူ့ရဲ့အဖေရဲ့မရဆိုတော့နော်သူ့ရဲ့မိတွေးပြောရမယ်ပေါ့မိတွေးဖြစ်မယ်ပေါ့နော်မိတွေးကိုသူယူလိုက်တယ်နော်ယူလိုက်တဲ့အခါမှာလေအဲ့တော့နင်တို့ကဒီတိုင်းကြည်နေရလားတဲ့ပေါ်လူကလေနင်တို့ဒီလောက်နော်မတရားသောမေထုံဖြစ်နေတာလုံနေတာမြင်ရသားနဲ့နင်တို့တရားမှဆုံးမနိုင်တဲ့လူမရှိဘူးလားဆိုပြီးတော့နော်ပေါ်လူကစူတာဖြစ်တယ်ဆိုတော့ तू ကတော့နင်တို့မဆုံးဖြတ်ငါဆုံးဖြတ်တယ်တဲ့နော်အဲ့တဲ့သူရဲ့ဝိညာဉ်ကတဲ့နော်ကဲတင်သခင်ယေရှုခရစ်ကြွလာတဲ့အခါကျရင်ကဲတင်ချင်းတို့ရောက်ဖို့အလို့ငါဒါပေမဲ့သူ့ရဲ့ခန္ဓာကိုယ်ကတော့တဲ့ပျက်စီးဖို့အတွက်စာရန်လက်ထဲကိုသူအပ်ထားတယ်ဆိုပြီးတော့နော်ပေါလုကပြောတာဖြစ်တယ်ဆိုတော့ပြောချင်တာကအဲ့ဒီလူရဲ့ခန္ဓာကိုယ်စာရန်လက်ထဲအပ်မှာတော့သူပျက်စီးပြီလေနော်စာရန်ကတော့ဘယ်တော့မှဂယုဏမရှိဘူးလေသူကတော့ခုံးပဲတတ်မယ်ဖြက်စီးမယ်ပဲဆိုတော့အဲ့ဒီလူကနော်တေကြတာကတော့သူ့ရဲ့ဝိညာဉ်ကတော့ကဲတင်ချင်းဒီဘာပေါ့နော်နှစ်ကော9အရာပေါ့နော်ပေါလုပြောစကားအရာအဲ့တဲ့တယောက်ကရဲ့ဝိညာဉ်ကတော့ကဲတင်ချင်းရသွားတယ်သို့တော်လည်းသူ့ရဲ့ဇာတိအပြစ်ကြောင့်မလို့သူ့ရဲ့ခန္ဓာကိုယ်ကတော့စာရန်လက်ထဲမှာအပ်ထားတဲ့အတွက်ကြောင့်သူပျက်စီးခြင်းတို့ရောက်သွားတာဖြစ်တယ်ဒါကချုပ်ရင်းချက်ပေါ့နော်ပြောရမယ်ဆိုရင်တော့ကျွန်မအပြစ်ပြောအလုပ်ဖို့ကိုအားပေးနေတာမဟုတ်ဘူးဒါပေမဲ့နှုတ်ကပတ်တော်ကိုကျွန်မတို့ကဒီလိုလေးကျွန်မတို့ကပေါ့နော်ပိုင်းခြားဖို့လိုတယ်ပိုင်းခြားပြီးတော့နော်မြင်တတ်ဖို့လိုတယ်နော်ဆိုတော့ပြောချင်တာကနောင်တနဲ့နော်ဖះကိုတိတဲ့သူတွေနောင်တနဲ့လာတဲ့သူတွေအပေါ်မှာဖះရဲ့နော်ဘယ်လိုပြောမလဲတိုက်ညာတဲ့အရာရှိတယ်ဖះရဲ့ခုလွတ်ခြင်းရှိတယ်နောက်ထပ်အခွင့်အရေးပေးတဲ့အရာရှိပါတယ်ဒါလေးကိုပြောချင်တာဆိုတော့ကျမတို့ကအပြစ်နဲ့မကင်းဘူးလေလူဆိုတာကတော့မလားအပြစ်နဲ့မကင်းတော့အပြစ်တော့လုံးမိမှာပဲအဲ့တော့အပြစ်လုံးမိလားလုံးမိတယ်ဆိုရင်လုံးမိတဲ့အပြစ်ကိုပြန်တောင်းမှာဖះစီအချိန်မေးပြန်လာဒါကျမတို့ဘက်ကလုံးရမယ့်အရာဖြစ်တယ်ဆိုတော့အခုဝိညာဉ်ကိုရောင်းတဲ့လူတွေကွာတက်လာစာရန်ကိုရောင်းတဲ့လူတွေအောင်မြင်ခြင်းအရာရခြင်းလို့အောင်မြင်မှုအရာရခြင်းလို့နော်ဟိုဖះမကြိုက်တဲ့အရာတွေကိုလုတ်ခဲ့မိတော့သူတွေများ
နောင်တနဲ့လှည့်လာရင်အချိန်မီသေးတယ်ဒါလေးကိုပြောချင်တာဖြစ်တယ်ဒါကြောင့်စာရန်ကမလှည့်စားနဲ့မလှည့်အလှည့်စားမခံနဲ့နော်စာရန်ကနေငါနဲ့ပေးယူလုပ်ပြီးပြီနေဝိငင်ငါ့ကိုရောင်းပြီးပြီလေနေကဘယ်တော့မှငါထန်နေပြန်သွားမသွားနိုင်တော့ဘူးဆိုစာရန်ကတော့လိမ်ပါဒါပေမဲ့ဝိညာဉ်ကိုပိုင်တာစာရန်မဟုတ်ဘူးဖရာသခင်ဖြစ်တယ်လူကိုဖန်ဆင်းတာဖရာဒီထဲကိုဝိညာဉ်ဇီဝအသက်ကိုသွန်ပေးတာဖရာဒါကြောင့်မလို့ကျမတို့ရဲ့ဝိညာဉ်ကိုတရားဝင်ပိုင်တဲ့လူကဖရာဖြစ်တယ်ဒါကြောင့်မလို့နော်ကျမတို့ရဲ့ဝိညာဉ်ကိုကျမတို့ကစာရန်ကိုကြိုက်တယ်လို့ရောင်းလို့မရဘူးဖြစ်တယ်နော်ဒါမှောင်ကိုလောက်တာကျွန်တော်ထိုးတကောက်ကျွန်တော်ပြောပြီးဖြစ်တယ်ဒါကြောင့်နော်ဝိညာဉ်ကိုရောင်းပြီးတယ်နော်ငါရဲ့ဝိညာဉ်ကိုစာရန်ကိုရောင်းနေဆိုတဲ့သူတွေများလည်းမိတ်ဆွေတွေအတိတ်ထဲမှာရှိခဲ့ရင်အချိန်မီသေးတယ်နော်စာရန်ကလိန်နေတာဖြစ်တယ်နော်ဖះထံကိုနောင်တနဲ့တိုးဝင်ပြီးတော့ဖះထံကိုတိုးဝင်လာတဲ့သူပေါ်မှာနောက်ထပ်ခွင့်ရရှိပါသေးတယ်ဆိုတဲ့အကြောင်းပြောချင်တယ်ဒါကြောင့်ဒီနေ့ကျွန်တော်တို့နော်အေကိုလေးပစ္စည်းဥစ္စာတွေရှုံးဖို့နော်ကျွန်တော်တို့စိုးရိမ်နေတာထက်ကျွန်တော်တို့ရဲ့ဝိညာဉ်နော်မပွတ်မပဲ့ဖို့ဝိညာဉ်တွေလေမဆုံးရှုံးဖို့ကျမတို့ဒီအရာလေးကိုနော်တတိထားဖို့လိုတဲ့အရာလေးကိုပြောချင်တာဖြစ်တယ်ဒါကြောင့်တန်ဖိုးထားကြပါပစ္စည်းဥစ္စာတွေကိုတန်ဖိုးထားတာထက်နော်ခရစ်တော်ရဲ့အသွေးနဲ့ဝေယူချင်းခံရတဲ့ကျမတို့ရဲ့ဝိညာဉ်အမျက်ဆုံးသောဝိညာဉ်နော်တန်ဖိုးအရှိဆုံးဝိညာဉ်အခိုးမခံရဖို့နော်အဖြစ်စီးမခံရဖို့နော်အလိမ်မခံရဖို့အတွက်ဒီအရာလေးကိုပို့ပြီးတော့ကျမတို့ဂယုဆိုင်ရအောင်နော်စောင့်ကြက်ရအောင်ဆိုတဲ့အရာလေးကိုပြောချင်တာဖြစ်တယ်ဒါကြောင့်နှုတ်ကပတ်တော်နဲ့ပဲကျမတို့ကနော်စောင့်ကြက်ဖို့နီးလန်းရှိတယ်ဖះနဲ့နော်နမိတ်တဟာရပြုတ်ချင်းတယ်ပဲဒီဝိညာဉ်ကိုကျမတို့ကနော်ကာကွယ်လို့ရတာဖြစ်တယ် security အကောင်းဆုံးကတော့ဒီနှုတ်ကပတ်တော်ပဲဖြစ်တယ်ဒါကြောင့်မလို့ဝိညာဉ်လုံခြုံဖို့အတွက်ကတော့မိတ်ဆွေမလှုပ်ချင်နော်ဖះနဲ့မိတ္တဟာရရှိနေရမယ်နှုတ်ကပတ်တော်နဲ့နော်ကိုယ့်ရဲ့အတ္တတာကိုဖြည့်နေမှနော်နှုတ်ကပတ်တော်နဲ့အငြိတောက်လက်ဟောပေါ့နော်ကိုယ့်ရဲ့အတ္တတာကိုပြင်ဆင်မှပဲဝိညာဉ်ကအလုံခြုံရေးရမှာဖြစ်တယ်ဒါကြောင့်မလို့မိတ်ဆွေတို့ဒီနေ့နော်လောကမှာတော့ဒီခန္ဓာကိုယ်အတွက်ကတော့နော်ဟို security ခေါ်လို့ရတယ်နော်အိမ်တွေကိုဟလာတော့တေချာခဟလာအိုးတန်ဆွကြိုးတွေခါပြီးတော့နော်ဒီခန္ဓာကိုလာဟိုပါလေလုံခြုံဖို့အတွက်ကတော့နော်နီးလမျိုးနဲ့တော့လှုပ်လို့ရတဲ့အရာတွေအများကြီးရှိပါတယ်သို့တော့ဝိညာဉ်အတွက်ကတော့နီးလအများကြီးမရှိဘူးနှုတ်ကပတ်တော်နော်ဖခင်တခင်ရှုခရစ်နဲ့ပဲနော်ကျမတို့ကကာကွယ်ရမှာဖြစ်တယ်ဆိုတဲ့အရာလေးကိုမိတ်ဆွေတို့ကိုခွန်အားပေးချင်တာဖြစ်တယ်ဒါကြောင့်တစိတ်ရှိရင်ခန္ဓာကိုယ်အတွက်ပဲမစင်စားပဲနဲ့တစိတ်ရှိရင်ယုံကြည်သူပိသားဆိုတော့တစိတ်ရှိရင်ငါဝိညာဉ်ဘာဖြစ်မလဲငါဝိညာဉ်ဘလို့ဖြစ်မလဲငါဝိညာဉ်ဘလို့အကျိုးရောက်သွားမလဲငါဝိညာဉ်တခုခုများငါဝိညာဉ်ပွန့်ပဲ့သွားမလားငါဝိညာဉ်များနဲ့နာသွားမလားဆိုတော့နော်ဦးစားပေးတဲ့သူတွေဖြစ်ရအောင်ဆိုတဲ့အရာလေးခွန်အားပေးချင်တယ်နော်ဒါကြောင့်နော်ကိုယ့်ရဲ့ဝိညာဉ်မျက်နှာငယ်နဲ့နော်ဖះရှိမှရက်နေဖို့မဟုတ်နော်ဒါကြောင့်ဟိုဟာလေကိုယ့်ရဲ့ဝိညာဉ်ကလေဖះရှိမှဝါကြွားဝမ်းမြောက်နိုင်ဖို့အတွက်လို့ငါတလားဝိညာဉ်ရဲ့ပို့ပြီးတော့မဂယုစိုက်တဲ့သူတွေဖြစ်ဖို့အတွက်မိတ်ဆွေတို့ခွန်အားပေးချင်တာဖြစ်ပါတယ်တလားဆိုတော့ကျမတို့ခန္ဓာကိုယ်မှာလေပြင်ဆင်စရာတွေအကုန်လုံးပြင်ဆင်တဲ့ဝိညာဉ်ပြင်ဆင်ပြီးတော့ဝါကြွားနေတာထက်လေတလားကိုယ့်ရဲ့ဝိညာဉ်နော်ကျေဝတ်ဖို့လိုတာဖြစ်တယ်နော်ဖះရှိမှအဆက်မကွဲရအောင်ကိုယ့်ရဲ့ဝိညာဉ်အတွက်ကိုပဲဦးစားပေးတဲ့သူတွေဖြစ်ရအောင်ဆိုတဲ့အရာလေးပြောချင်တယ်ဒါကြောင့်မိတ်ဆွေဒီနေ့နော်ဒီလောကအတွက်ကိုပဲဦးစားပေးနေတဲ့သူတွေလောကလုံးချုပ်ရေးအတွက်ကိုပဲဦးစားပေးနေတဲ့သူတွေများကျမတို့ပြန်လှည့်လာရအောင်ကျမတို့ရဲ့ဝိညာဉ်လုံခြုံရေးရဖို့အတွက်ဝိညာဉ်လုံခြုံဖို့အတွက်ကိုပဲအရင်ဦးစားပေးတဲ့သူတွေဖြစ်ရအောင်ဆိုတဲ့အရာလေးကိုဒီနှုတ်ကပတ်တော်ဖြစ်ခွန်အားပေးချင်တာဖြစ်ပါတယ်တယောက်စီရတတ်တာမှာမိမိဝိညာဉ်ကိုတန်ဖိုးထားပြီးတော့ကောင်းကောင်းစောင့်ရှောက်တော်သူတွေဖြစ်ကြပါစေတရှင်တော်ဝိညာဉ်တော်ကအဆုံးကိုမဆာပါစေလို့ဒီຢာလေးနဲ့ခွန်အားပေးချင်တာဖြစ်ပါတယ်တယောက်စီရတတ်တာမှာလွတ်မြောက်ကြပါစေနောက်မှပြန်တွေ့ရအောင်